ပြည်သူများလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့လွမ်းပိုင်နယ်လမ်းခွဲပြည်သူနာသမားထအတန်းငယ်တဲ့ကောင်းလေးကိုရွေးချယ်ခဲ့တဲ့အကြောင်းရင်းကိုပြောပြလာတယ်ပေါ်ပြီးစောက်စားရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပြည်သူကြီးရှင်လူငယ်ကြိုက်ဆူရောမာလီတယောက်ဖြစ်တဲ့ပေါ်ပြီးစောက်စားကတော့ရပ်တချင်းတွင်နဲ့အောင်မြင်ခဲ့တယ်လို့သူမရဲ့ဝတ်ပုံစားပုံဖက်
ဒီကနေ့မှာတော့ပေါ်ပြီးဆောက်စားရဲ့အခြေအနေနဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာပေါ်မှာပြန်လည်ဖွင့်ခဲ့ပြီး ဒီကနေ့မှာတော့ပေါ်ပြီးဆောက်စားရဲ့အခြေအနေနဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာပေါ်မှာပြန်လည်လာခဲ့တာဖြစ်ပါတယ်။ပေါ်ပြီးဆောက်စားကမက်စ်လိုခေါ်တဲ့လူငယ်ဒီဂျီတယောက်နဲ့ချစ်ကြိုက်နေတာဖြစ်ပြီးပေါ်ပြီးဆောက်စားရဲ့ချစ်သူကောင်းလေးဟာပေါ်ပြီးဆောက်စားနဲ့ပတ်သက်ပြီးသူ့ရဲ့အတိုင်းဝိုင်းမှာတရားဝင်ချပြလိုက်တာပဲဖြစ်ပါတယ်။ဒါပြင်ပေါ်ပြီးဆောက်စားရဲ့နာမည
Instagram ni ko bang follow lo thar ap chepi. Macam dekhi kala je malai, Thailand ni bang kau mugo adu adu lepa cakai cara lo tiha malai. Pabi sa saha, setahun itu aje ye ko solo kepi dina, tu macam tengen ni tu ko cthu web chepi cete tua kerabe chepalai. น้องใบเนี่ยเป็ดตาบีน้าจริงจริงเว้ยสวาแขนสาเกียร์เนี่ยพอพี่สาวสาห์ปริตาจุเย่ตนาคิวนาตามูเรโกยาชีไปใส่เคบีเดน้าอะคุโรชตัวติลีเนี่ยเจ้าชินีเนี่ยจะปองเนี่ยเจ้าเลยปริตาจุกาตุมาเย่เฉยเนี่ยเป็ดตาบีใส่อีตัวยาบีเพื่อจ้าเจ้าสุลามูเรชินีเคราจ้าพอพี่สาวสาการอีเจเนี่ยบัวลีโกไปใส่โนเมสุราติชาเว็บเชปาเลย พอพี่สาวสาเย่เฉยเนี่ยเป็ดตาบีปริตาจุเย่เมียนลีโกเล็บเจ้าจ้าบีเขว้าเช่